ဒီကောင်းဝင်ဒီဇိုင်းလေးရကြတော့စုပုံကြီးကောင်းဝင်ဒီဇိုင်းလေးပါရှင့်ဒီကောင်းဝင်လေးဆိုရင်လည်းအန်ဒီဝိုင်းဆွဲသားဆင်လေးသုံးမျိုးချုပ်ပေးထားပါတယ်အပေါ်ပိုင်းလေးကိုပြောင်းလေးသုံးမျိုးအောက်ပိုင်းစကတ်ဆင်လေးကိုကြတော့ဆင်လေးသုံးမျိုးချုပ်ပေးထားပါရှင့်ပြီးကြတော့ဒီစကတ်လေးရကြတော့ပုံမှန်ရုံလို့သုံးပြီးနေတာပေါ့နော်သုံးမှာမဟုတ်ပဲနဲ့မှာဒီလိုလုံးစုလိုမျိုးမှာရှေ့အခွ